အားလုံးပဲမင်္ဂလာပါမြန်မာ Bible Study ကနေပြီးတော့မှတပံပြန်လဲကြိုဆိုပါရစေကျမတို့အစမပြုခင်မှာအရင်ဆုံးဆုတောင်းကြပါစို့နင်နာတကွနဲ့ပြည့်စုံသားသမီးတို့ကိုချစ်တော်မူသောထာဝရအဖဖျားရှင်ကိုရရှင်ကျေးဇူးတော်ချီးမွမ်းပါ၏ကျွန်တော်တို့ကိုတပတ်သားလုံးကဆောင်းရှောက်ယုံတမကကိုရရှင်ထားမြောက်ရာဥပုဒ်တော်နေ့၌ကိုရရှင်နှုတ်ကပတ်တော်များကိုပြန်လဲတင်ကြားနားလည်နေရတော့အခွင့်ပေးယုံတမကကိုရရှင်နှုတ်ကပတ်တော်များကိုတဖန်ပြန်လဲပြီးတော့မှတင်ကြခွင့်ရတော့အခွင့်ကိုပေးတဲ့ကြောင့်ကျေးဇူးတော်ကိုချီးမွမ်းပါ၏ကျွန်တော်တို့ရဲ့ယူဆောင်လာတော့တပတ်သားလုံးယူဆောင်လာတော့ပြင်များတစ်ခုစီတိုင်းကိုလည်းကိုရရှင်ယေရှုတည်တော်ပြင်စီချောပြီးတော်မူလျက်ကျွန်တော်တို့ပြင်များခွင့်လွှတ်ပြီးတော်မူပါဒီကနေ့ဒီလာမယ့်ကိုရရှင်တို့ကပတ်တော်လည်းကောင်းချီးပြီးတော်မူလျက်ကိုရရှင်ရဲ့နှုတ်ကပတ်တော်ကိုကြားနာတော့သူရောက်စီတိုင်းပေါ်မှာတော်၎င်းကိုရရှင်နှုတ်ကပတ်တော်ကိုဝေငှမဲ့ကိုရရှင်စေခံကျွန်းပေါ်မှာတော်၎င်းကိုရရှင်ကောင်းချီးမြတ်တက်ရောက်စီတော်မူလျက်ကိုရှင်နှုတ်ကပတ်တော်များကိုတာ၍နားလည်နေရသောဉာဏ်ပညာများကိုလည်းပေးသနာတော်မူပါအနောက်ရှက်သားစီများကိုဖယ်ရှားပေးတော်မူလျက်ဒီနှုတ်ကပတ်တော်အဖြစ်ကျွန်တော်တို့သတာနဲ့တည်ဆောက်ဆရာဖြစ်စေတော်မူပါအချိန်တိုင်းလုံးစုံတို့ကိုရှင်လောဝဲတော်အနန္တအခါမှာတပါးတည်တော်သားတော်သခင်ယေရှုမြင်နာမောင်ပြည့်အလုံးရည်စွာဖြင့်ဆုတောင်းဆက်ကအနန္တကြပါ၏အာမင်ကျွန်တော်တို့ဒီကနေ့လေ့လာနေတဲ့သင်ခန်းစာကလူသားတွေအကြောင်းကိုကျွန်တော်လေ့လာနေတာဖြစ်တယ်ဆက်လက်ပြီးတော့မှပေါ့နော်ကျွန်တော်လေ့လာနေတဲ့အပိုင်းမှာပေါ့နော်အခုကျမတို့ဘာကိုလေ့လာမလဲဆိုတော့ဒီ10ဖို့တဖို့အကြောင်းကိုကျမတို့ဒီကနေ့လေ့လာမှာဖြစ်တယ်ဖယားသခင်အသားသမီးတယောက်ဖြစ်သည့်အားလျော်စွာဖယားသားတယောက်ဖြစ်သည့်အနေနဲ့ကျမတို့အနေနဲ့နော်10ဖို့တဖို့တွေဘာကြောင့်အရေးကြီးတယ်လဲကျမတို့အသက်တာမှာ10ဖို့တဖို့နော်ဘာကြောင့်ပေးရမလဲဆိုတဲ့အရာကိုကျမတို့ဒီကနေ့လေ့လာမှာဖြစ်တယ်ပြီးတော့ဒီ10ဖို့တဖို့ဆိုတဲ့အရာကဘယ်ကနေစဖြစ်ပေါ်လာတယ်လဲဆိုတဲ့အရာကိုလည်းကျမ်းစာနဲ့ကျမတို့ဒီကနေ့လေ့လာသွားမှာဖြစ်တယ်ဆိုတော့10ဖို့တဖို့နဲ့ပေးကမ်းခြင်းဆိုတဲ့အရာကိုကျမတို့ဒီကနေ့နော်လေ့လာမှာဖြစ်တယ်ဆိုတော့ဒီကနေ့သင်ခန်းစာရဲ့ခေါင်းစဉ်က10ဖို့တဖို့နဲ့ပေးကမ်းခြင်းဖြစ်ပါတယ်10ဖို့တဖို့နဲ့ပေးကမ်းခြင်းလို့ပြောတဲ့အခါမှာဒီ10ဖို့တဖို့ဆိုတဲ့အရာကဘယ်ကနေဖြစ်ပေါ်လာတာလဲကျမ်းစာနဲ့ကိုက်ညီမှုရှိသလားနော်ပေးကမ်းခြင်းဆိုတဲ့အရာကလည်းနော်ဘာကြောင့်ဖြစ်ပေါ်လာတယ်ဆိုတဲ့အရာကိုကျမတို့လေ့လာမှာဖြစ်တယ်ဆိုတော့ပထမဆုံးအနေနဲ့10ဖို့တဖို့ဆိုတာကနော်ကျမတို့ရှိရဲ့အခုအလုပ်လုပ်တဲ့သူဆိုရင်လစာရတယ်ဒီလစာရတဲ့အထဲမှာအခုတစ်လကိုနော်ဒေါ်လာ900ရတယ်ပဲထား900ရတယ်ဆိုရင်900ထဲ10ဖို့တဖို့က90ကျမတို့နော်10ဖို့တဖို့ထည့်ရမှာဖြစ်တယ်အဲ့ဒါကနော်ဘယ်အလုပ်ပဲဖြစ်ဖြစ်ဘလောက်ပဲရနော်ဖယားတခင်တို့ကျမတို့တပုတ်ကိုကျမတို့ပေးရမှာဖြစ်တယ်ဘာကြောင့်ဒီတပုတ်နော်ဆိုတဲ့အရာကဖြစ်ပေါ်လာလဲဆိုတော့ကျမတို့ကဘာဦးကျန်းခန်းကြီး28အပိုင်ငယ်22ကိုကြည့်တဲ့အခါမှာကဘာဦးကျန်းခန်းကြီး28အပိုင်ငယ်22ထဲမှာနော်ကျမတို့တွေ့ရတယ်ကဘာဦးကျန်းခန်းကြီး28အပိုင်ငယ်22ထဲမှာအားလုံးတွေ့ပြီဆိုရင်အတူတူကဖတ်ရအောင်ကဘာဦးကျန်းခန်းကြီး28အပိုင်ငယ်22အားလုံးတွေ့ပြီဆိုရင်အတူတူကဖတ်ရအောင်ကဘာဦးကျန်းခန်းကြီး28ပိုင်ငယ်22ငါသည်တဖန်အဘဤအိမ်သို့ငြိမ်ဝတ်စွာပြန်ရောက်၍ထာဝရဘုရားသည်ငါဤဘုရားဖြစ်တော်မူလျင်၎င်းမတ်တိုင်ပြု၍ငါထူထောင်သောကြောက်သည်လည်းဘုရားသခင်ဗိမာန်ဖြစ်ရမည်ပေးသနာတော်မူသမျှတို့ကို10ဖို့တဖို့ပူဇော်ပါမည်ဟုတစ္ဆာပြုလေ၏နော်ဒီဟာက10ဖို့နော်ပေးသနာတော်မူသမျှပြောတဲ့အခါမှာရတဲ့ကျမတို့ရတဲ့အရာမှန်သမျှအထက်က10ဖို့တဖို့ကိုဖယားသခင်တို့ပူဇော်ပါမယ်ဆိုပြီးတော့မှအိုက်ဇက်ကနော်ဖယားသခင်စီမှာတစ္ဆာပြုတာဖြစ်တယ်နော်ဆိုတော့ဒီယာကုပ်ကပေါ့နော်နည်းနည်းစောစောထပြီးတော့မှကျမတို့အခန်းငယ်18ကနေဖတ်တဲ့အခါမှာသူကသူ့ရဲ့အကိုရဲ့နော်အန်တီရဲ့ကနေပြီးတော့မှပြေးနေတဲ့အချိန်ဖြစ်တယ်ဆိုတော့ဒီယာကုပ်ရဲ့အကြောင်းကိုကျမတို့ကြည့်တဲ့အခါမှာယာကုပ်ကဖယားသခင်နော်သူ့ကိုနာမည်အသစ်ပေးတယ်ဣသီလလူဘုရားသခင်သူ့ကိုနာမည်အသစ်ပေးတယ်အဲဒါကြောင့်မလို့ဘုရားသခင်ကယာကုပ်နဲ့ပရိညင်ပြုလုပ်တယ်နော်ဘုရားသခင်ကသူ့ရဲ့ဘုရားဖြစ်တယ်ဆိုရင်သူသွားတဲ့နေရာတိုင်းမှာဘုရားသခင်အကောင်းကြီးပေးမယ်နော်သူဘုရားသခင်ကသူ့ရဲ့ဘုရားဖြစ်တယ်ဆိုရင်လည်းယာကုပ်ကလည်းသူရတဲ့အရာမှန်သမျှထက်က10ဖို့တဖို့ကိုဘုရားသခင်ကပေးမယ်ဆိုပြီးတော့မှဂတိပြုတာဖြစ်တယ်ဆိုတော့ဒီဂတိကယနေ့ထိအတိုင်အောင်ကျမတို့အသုံးပြုရမယ့်အရာဖြစ်တယ်နော်ဆိုတော့ဒီအရာက10ဖို့တဖို့ဖြစ်တယ်
ဆယ်ဖို့တပုတ်ကကျမတို့ဖျားသခင်ကိုကျေးဇူးတင်တဲ့အနေနဲ့ကျွန်ုပ်တို့ရဲ့ဖျားဖြစ်တယ်ဆိုတဲ့အရာကိုတတ်သိပြတဲ့အနေနဲ့ဖျားသခင်ကျမတို့ပြန်ပေးတာဖြစ်တယ်နော်ဆယ်ဖို့တပုတ်ဆိုတော့ကျမတို့ကပေးတာမဟုတ်ဘူးဖျားသခင်စီကနော်ရတဲ့ကောင်းကြီးမင်္ဂလာတွေကိုကျမတို့ဖျားသခင်ကိုပြန်လဲပြီးတော့မှကျေးဇူးတင်တယ်ဆိုတဲ့နော်အနေနဲ့ပြန်ပေးတာဖြစ်တယ်ဖျားသခင်ကိုပေးလိုက်တာမဟုတ်ဘူးဖျားသခင်ပေးတဲ့အရာကိုသူ့ကိုပြန်ပေးတာဖြစ်တယ်ဆိုတော့အဲ့ဒါကိုကျမတို့နားလည်စေချင်တယ်ဆယ်ဖို့တပုတ်ဆိုတာကဘုရားသခင်စီကလာတဲ့ကောင်းကြီးတွေကိုဘုရားသခင်ကိုတပုတ်ကိုပြန်ပေးတာဖြစ်တယ်။ဘာကြောင့်ပြန်ပေးလဲ။ဘုရားသခင်ကကျွန်ုပ်ရဲ့ဘုရားဒီဆယ်ဖို့တပုတ်ရဲ့အရင်အမြင့်ဖြစ်တယ်ဆိုတဲ့အရာကိုကျမတို့သိပြီးတော့မှဘုရားသခင်ကိုကျေးဇူးတင်တဲ့အနေနဲ့ကျမတို့ဆယ်ဖို့တပုတ်ပေးရတာဖြစ်တယ်။ဆိုတော့ဆယ်ဖို့တပုတ်မပေးတဲ့သူရဲ့အသက်တာမှာဘာဖြစ်လဲဆိုတော့ကောင်းကြီးမရဘူး။နော်ဆယ်ဖို့တပုတ်ပေးမှကောင်းကြီးရမယ်လို့လည်းပြောတာမဟုတ်ပါဘူးဆယ်ဖို့တပုတ်ပေးတဲ့အခါမှာတကယ်ဖျားသခင်ကိုကျေးဇူးတင်တဲ့အနေနဲ့ကျေးဇူးတင်တဲ့အခါမှာပြောစရာမလိုအောင်ကျမတို့လှုပ်တက်ကြတယ်လူတွေเนาะကျမတို့ကျေးဇူးတင်တဲ့အခါမှာလူတယောက်ပေါ်မှာကျမတို့ကျေးဇူးတင်တဲ့အခါမှာအဲ့လူကเนาะမလှုပ်စေခြင်းတဲ့အရာဥပမာနဲ့เนาะကျမတို့ကသူ့ကိုကျေးဇူးတင်လွန်းလို့ထမင်းစားထမင်းတွေပါဟင်းတွေချက်ကျွေးတယ်ပဲထားသူကမချက်ပါနဲ့မလှုပ်ပါနဲ့လို့เนาะချက်ပါလို့ပြောရင်တော့မှချက်ချင်မှာမဟုတ်ဒါပေမဲ့မလုတ်ခိုင်းတာတော့မှဘာဖြစ်လဲဆိုတော့ကျမတို့ပေးချင်တယ်ကောင်းတဲ့အရာကိုသူတို့ကိုပေးချင်တယ်ပေးတာကကောင်းတဲ့အရာကိုကျမတို့ပေးချင်ဘာကြောင့်လဲဂျေဇုတင်တဲ့အနေနဲ့အဲ့လိုပဲကျမတို့လည်းဘုရားသခင်ပေါ်မှာဂျေဇုတင်တဲ့အခါမှာနော်ဘုရားသခင်စီကလာတဲ့ဂျေဇုတွေကောင်းကြီးတွေကိုသူ့ကိုတပုတ်သူ့ပြန်ပေးတာဖြစ်တယ်ကျမတို့တက်လို့ကျမတို့တော်လို့ကျမတို့ရဲ့နော်အစွမ်းအစားနဲ့ကျမတို့ရရှိတဲ့အရာကိုဖျောက်ပေးတာမဟုတ်ဘူးအရာအားလုံးအမှန်တမျှကျွန်တော်တို့တက်တာမှာဖြစ်ရတဲ့အရာမှန်တမျှအကောင်းကြီးတွေအရာမှန်တမျှကဘုရားသခင်စီကလာတာဖြစ်တယ်ဆိုတော့ယာကုပ်ကအဲ့ဒါကိုနားလဲတယ်ကျမတို့လည်းနားလဲဖို့လိုအပ်တယ်အဲ့ဒါကြောင့်မလို့ဘာပြောလဲဆိုတော့ယာကုပ်ကတင်တာကျွန်ုပ်ရဲ့ဘုရားသခင်ဖြစ်မယ်ဆိုရင်ကျွန်ုပ်ကဆယ်ဖို့တပုတ်ကိုပူဇော်ပါမယ်လို့ပြောတဲ့အတိုင်းပဲယာကုပ်ကသူတက်တာဘုရားကိုပူဇော်တယ်ဘာကြောင့်လဲဘုရားသခင်ကသူ့ရဲ့ဘုရားဖြစ်တယ်ဆိုတော့ကိုသူသိတဲ့အတွက်ကြောင့်ဖြစ်တယ်အဲ့လိုပဲကျမတို့တက်တာမှာကျမတို့ကိုးကွယ်တဲ့ဘုရားကိုကျမတို့သိဖို့ဖြစ်တယ်ဘုရားတွေများစွာရှိတယ်ဒါပေမဲ့နော်ဒီဘုရားကတကယ်အသက်ရှင်တဲ့ဘုရားဖြစ်တယ်စစ်မှန်တဲ့ဘုရားဖြစ်တယ်ကောင်းကြီးပေးတဲ့ဘုရားဖြစ်တယ်ဘုရားသခင်ရဲ့ကောင်းကြီးမရှိဘူးဆိုရင်သင်နဲ့ကျွန်တော်ဒီနေ့ဒီအချိန်မှာဒီလိုနေရမှာမဟုတ်ဘူးမိတ်ဆွေဘုရားသခင်ရဲ့ဂျေဇုတော်တက်ကြောင့်သာယနေ့ဒီအသက်ရှင်နေရတာနော်အခုဆေးရုံတွေမှာလေရှူဖို့အလကားရတဲ့လေကိုတော့မှနော်တေချာရှုခွင့်မရဘဲနဲ့ပတ်စံပေးပြီးတော့မှသူတို့လေရှူရတယ်ကျမတို့မွေးကတည်းကနေယနေ့ထိတိုင်အောင်ပတ်စံပေးစရာမလိုဘဲနဲ့လေကိုဘုရားသခင်ကဝါဆွာရှုပေးတာအဲ့ဒါဂျေဇုတော်ပဲဆိုတော့ဘုရားသခင်ပေါ်မှာကျမတို့ဂျေဇုတင်တယ်လို့ပြောယုံကလွယ်ပြီးတော့မှကျမတို့မှာနော် complaint တက်စရာအကြောင်းမရှိဘူးဒါပေမဲ့လူသားဖြစ်တဲ့အတွက်ကြောင့်ကျမတို့ကအပြစ်သားဖြစ်တဲ့အတွက်ကြောင့်နော်ဂျေဇုမတင်တတ်ဘဲနဲ့အပြစ်တွေကိုပဲကျမတို့မြင်တတ်ကြတယ်ဆိုတော့နော်ကျမ်းစာထဲမှာယာကုပ်ကကျမတို့ဥပမာပေးထားတယ်ဘုရားသခင်ဖြစ်တယ်ဆိုတဲ့အရာကိုကျွန်ုပ်တို့ရဲ့ဘုရားသခင်ဖြစ်တယ်နော်ကျွန်ုပ်တို့ကိုကောင်းကြီးပေးတဲ့ဘုရားသခင်ဖြစ်တယ်ဆိုတဲ့အရာကိုသူကျမတို့ကိုဒီမှာကျမ်းစာထဲမှာဖော်ပြထားတာဖြစ်တယ်အဲ့လိုပဲမာလခိကျမ်းထဲမှာလည်းနော်မာလခိခန်းကြီး3ပိုက်ငယ်30ထဲမှာမာလခိကဓမ္မဟောင်းရဲ့နောက်ဆုံးကျမ်းပိုက်ဖြစ်တယ်ကျမ်းစာဖြစ်တယ်မာလခိခန်းကြီး3ပိုက်ငယ်30ထဲမှာမာလခိအနာဂတိကျမ်းခန်းကြီး3ပိုက်ငယ်30ထဲမှာနော်ကျမ်းစာကဘာပြောထားလဲဆိုတော့အားလုံးတွေ့ပြီဆိုရင်အတူတူကဖတ်ရအောင်မာလခိခန်းကြီး3ပိုက်ငယ်30မာလခိအခန်းကြီး3ပိုက်ငယ်30ဆယ်ဖို့တဘို့ရှိသမျှကိုဘန္တာတိုက်ထဲသို့သွင်း၍ငါဤအိမ်တော်၌စားစရာရှိစေခြင်းကပြုကြလောငါသည်မိုးကောင်းကင်ပဒင်းပေါက်တို့ကိုဖွင့်၍ကောင်းကြီးမင်္ဂလာကိုအခုံစင်သွန်းလောက်မီမသွန်းလောက်မီကိုထိုသို့စုံစမ်းကြလောဟုကောင်းကင်ဘုံချေအရှင်ထာဝရဘုရားမိန့်တော်မူ၏ဆယ်ဖို့တဘို့ကိုဘုရားသခင်တို့ပေးပါပေးမယ်ဆိုရင်ဘုရားသခင်ကနော်ဆယ်ဖို့တဘို့ပေးတော်သူတတာမှာကောင်းကြီးတကားကိုဖွင့်မယ်တဲ့နော်ကောင်းကင်တကားကိုဖွင့်မယ်ပြောတဲ့အခါမှာကောင်းကြီးတွေဘုရားသခင်ပေးမယ်မပေးဘူးဆိုတော့ကိုဆယ်ဖို့တဘို့အဖြစ်ဘုရားသခင်ကိုစုံစမ်းပါဆိုပြီးတော့မှကျမ်းစာကကျွန်တော်တို့ဖော်ပြတာဖြစ်တယ်ဆိုတော့နော်ဆယ်ဖို့တဘို့ပေးခြင်းဆိုတာကကျွန်တော်တို့အကောင်းချင်းဖြစ်တယ်တချို့လူတွေက
နော်တသိန်းမှာ1000ဟာတော်သေးတယ်ပေးလို့ရသေးတယ်သိန်း100မှာ10သိန်းဖြစ်သွားပြီသိန်း1000မှာသိန်း100ဖြစ်သွားပြီဟာအဲ့ဒါတော့များသွားပြီဆိုပြီးတော့မှတချို့လူကမပေးချင်ဘူးနော်ပတ်ကောင်းကြီးများများရလေနော်ဖျားသခင်ကျွန်တော်ပူပေးရမှာပူများပေးရမှာဖြစ်တယ်နော်ဖျားသခင်တပုတ်ပဲတောင်းတာနှစ်ဖို့တောင်းတာမဟုတ်တကယ်တော့ဖျားသခင်အကုန်လုံးတောင်းလဲရတယ်ဒါပေမဲ့ဖျားသခင်ကျွန်တော်တို့ကိုနားလဲတယ်ကျွန်တော်တို့လိုအပ်တဲ့ຢာတွေကိုသူသိတယ်နော်သူ့ကိုမမေ့အောင်သူ့ကိုအမြဲတမ်းတတိယနေအောင်ဖျားသခင်ကတပုတ်ကိုပဲတောင်းတာဖြစ်တယ်ဆိုတော့နော်လူတယောက်သက်တာကိုကြည့်ပါခရိယန်လို့ပြောပေမဲ့10ဖို့တပုတ်ပုံမှန်ပေးတော်သူနဲ့10ဖို့တပုတ်ပုံမှန်ပေးတော်သူရဲ့သက်တာကတကယ့်ကိုအရင်ကိုခြားနာပါတယ်10ဖို့တပုတ်ပေးတော်သူသက်တာကကောင်းကြီးရမယ်ဘုရားရဲ့မျက်နှာตาရမယ်လူရဲ့မျက်နှာตาရမယ်ရောက်တဲ့နေရာတိုင်းမှာဘုရားသခင်ဘုန်းတော်ထင်ရှားစေတဲ့သူဖြစ်မယ်။ဘာကြောင့်လဲသူဘုရားကိုသိတယ်ဘုရားကိုမမေ့ဘူးအဲ့ဒါကအဓိကဖြစ်တယ်ပတ်စံပေးလို့မဟုတ်ဘူးဘုရားကိုသိလို့ဖျားရဲ့ကောင်းမြတ်ခြင်းကြောင့်ကိုနားလဲလို့ဖျားကိုတကယ်ပဲစိတ်နှလုံးအကျွမ်းမဲ့ယုံကြည်တဲ့အတွက်ကြောင့်ဖျားရဲ့ကျေးဇူးတော်ကိုသူနားလဲတယ်။ဆယ်ဖို့တပုတ်ပုံမှန်မပေးတဲ့သူကဖျားကိုနော်သိတော့သိတယ်ဒါပေမဲ့ဖျားရဲ့တကူဖျားရဲ့ကျေးဇူးတော်ကိုသူနားမလဲဘူးမသိတတ်ဘူးကျေးဇူးမသိတတ်တဲ့သူရဲ့သက်တာမှာနော်ဖျားမပြောသေးနဲ့လူတွေတောင်မှကျေးဇူးမသိတတ်ဘူးဆိုရင်နော်မပေးချင်ဘူးနော်ဆိုတော့ဒီကျမ်းပိုက်ရဲ့နော်အရှိပိုင်းဒီမာလခိခန်းကြီးဆုံးပိုက်ငယ်30ရဲ့အပေါ်ပိုင်းတွေကိုကျွန်တော်ဖတ်တဲ့အခါမှာလူတွေကဘုရားသခင်ကပြောလဲဆိုတော့မင်းတို့ကနော်ဘုရားသခင်စီကနေပြီးတော့မှခိုးယူနေကြပြီဟာဘာကိုဆိုလိုတာလဲခိုးယူတယ်လို့ပြောတဲ့အခါမှာခိုးယူတယ်ဆိုတဲ့အခါမှာဘုရားသခင်ကိုပေးရမယ့်ရက်ကိုမပေးဘဲနဲ့ကိုသုံးလိုက်တဲ့အခါမှာအဲ့ဒါဘုရားရဲ့ဥစ္စာကိုခိုးတာနဲ့အတူတူပဲနော်10ဖို့တပုတ်ပုံမှန်ပေးရမှာမပေးဘဲနဲ့နော်ကိုယ့်ရဲ့အတွက်ပဲစပြီးတော့မှ10ဖို့တပုတ်နော်တကယ်ဟိုအသင်းတော်ဒီမှာဆိုရင်10ဖို့တပုတ်တွေကိုဒါဖះကိုမပေးဘဲနဲ့နော်ကိုယ့်အတွက်သုံးတဲ့အခါမှာဘုရားသခင်ဥစ္စာကိုခိုးတော်သူဖြစ်တယ်ဘုရားသခင်ဥစ္စာကိုမခိုးပါနဲ့မိတ်ဆွေတင်မဲ့ဆုံးရှုံးမှာအကယ်၍ကျွန်ုပ်တာခိုးတယ်ဆိုရင်ကျွန်ုပ်ဆုံးရှုံးမှာဘယ်သူမှမဆုံးရှုံးချင်ဘယ်သူမှနော်ဘုရားရဲ့အမျက်တော်ကိုမလိုချင်ဘူးကျမတို့လိုချင်တာကောင်းကြီးဖြစ်တယ်ကောင်းကြီးရအောင်ကျမတို့ကောင်းကြီးပေးတဲ့ဖခင်ကိုသိဖို့လိုရတယ်ကျေးဇူးတင်တတ်ဖို့လိုရတယ်ဆိုတော့နော်ကျမတို့ကောင်းကြီးဖခင်ရဲ့ပြည့်ညတ်ထားတဲ့ရက်ကိုနားထောင်ပြီးတော့မှဒီ10ဖို့တပုတ်တွေကိုပုံမှန်ထည့်မယ်ဆိုရင်ဖခင်သခင်ကကောင်းကင်တကားကိုဖွင့်ပြီးတော့မှနော်ကောင်းကြီးပေးမှဖြစ်တယ်ဒီကောင်းကြီးတွေကဘာကောင်းကြီးလဲဟိုတိုက်နော်တိုက်တို့ကားတို့ပြောတာမဟုတ်ဘူးရောက်တဲ့နေရာတိုင်းမှာညီသက်ချင်းရှိမယ်ရောက်တဲ့နေရာတိုင်းမှာဖခင်ရဲ့မျက်နှာตาရတဲ့ကဲလူတွေရဲ့မျက်နှာตาရမယ်ရောက်တဲ့နေရာတိုင်းမှာဖခင်သခင်နော်တင့်ကိုကောင်းကြီးပေးမှဖြစ်တယ်တခါနော်မြင်ရတဲ့ကောင်းကြီးဖြစ်နိုင်တယ်လို့တခါမမြင်နိုင်တဲ့ကျမတို့အတွင်းထဲကကောင်းကြီးလည်းဖြစ်နိုင်တယ်ဆိုတော့ကောင်းကြီးကအမျိုးစုံရှိတယ်ကျမတို့ဟောဒီဖခင်သခင်ဆယ်ဖို့ကိုပေးရင်နော်မြင်ရတဲ့အရာပဲရမယ်လို့ပြောတာမဟုတ်ဘူးဖခင်သခင်ရဲ့ကောင်းကြီးကအရာအလုံးဖြစ်တယ်မြင်ရတဲ့အရာရောမမြင်ရတဲ့အရာရောကောင်းကြီးဖြစ်တယ်ဆိုတော့ဘုရားသခင်ကောင်းကြီးပေးပြီဆိုရင်ကျမတို့ဘက်ကသူ့ရဲ့ကောင်းကြီးကိုမမေ့ဘဲနဲ့ပြန်လဲပြီးတော့ဘုရားသခင်ကိုကျေးဇူးတင်တဲ့အနေနဲ့ဆယ်ပုတ္တဘို့တွေကိုပေးရမှာဖြစ်တယ်အဲ့လိုပဲဓမ္မသစ်ထဲမှာနော်ဓမ္မဟောင်းထဲမှာပဲပြောတာမဟုတ်ဓမ္မသစ်ထဲမှာလည်းရှင်ပေါလုကဘာပြောလဲဆိုတော့နော်ဒီဆယ်ပုတ္တဘို့ကိုပေးကမ်းခြင်းပေါ့နော်ပေးကမ်းခြင်းကိုသူကတိုက်တွန်းအားပေးတယ်ဘယ်ထဲမှာတွေ့ရလဲဆိုတော့တစ်ကောခန်းကြီး16ပိုင်ငယ်နှစ်ထဲမှာတစ်ကောခန်းကြီး16ပိုင်ငယ်နှစ်ထဲမှာရှင်ပေါလုကနော်ဒီဂျေရုဆလင်အသင်းတော်ကိုကူညီဖို့ရန်အတွက်ယုံကြည်သူတွေအားလုံးစုပေါင်းပြီးတော့မှကျမတို့ကူညီတဲ့နဲ့ကျွန်တော်တို့ကူညီတဲ့နဲ့ဆိုတဲ့အရာကိုနော်ကိုကြိုက်တဲ့လောက်ပေါ့နော်အဲ့ဒါကပေးကမ်းခြင်းဖြစ်သွားပြီဆယ်ဖို့တပုတ်ကကြတော့ကိုရရှိတဲ့အရာမှန်သမျှကနေပြီးတော့မှတပုတ်ကိုဖျားတဲ့ပေးရမယ်နော်ကိုရရှိတဲ့အရာလို့ပြောတဲ့အခါမှာလစာကိုပဲပြောတာမဟုတ်ဘူးဘယ်နေရာကနေပဲဘာပဲရတပုတ်ကိုဖျားတဲ့ခင်ဆိုကျွန်တော်တို့ပေးရမှာဖြစ်တယ်ဆိုတော့အခုအခါမှာဓမ္မတစ်ထဲမှာရှင်ပေါလုကနော်ပေးကမ်းခြင်းကိုတိုက်တွန်းအားပေးတယ်အဲဒါကြောင့်မလို့တစ်ကောခန်းကြီး16ပိုင်ငယ်နှစ်ထဲမှာတစ်ကောခန်းကြီး6ပိုင်ငယ်နှစ်ထဲမှာကျွန်တော်ဖတ်ရအောင်တစ်ကောရိန္သုဩဝါဒစာပထမစာဆောင်အခန်းကြီး16ပိုင်ငယ်နဲ့
ငါရောက်လာတော့အခါလူတန်း၍စုထားเสียမရှိစေခြင်းက9ရက်တွင်ပထမနေ့ရက်၌အသီးသီးစားကောင်းစားသည့်အတိုင်းမိမိတို့ဥစ္စာတပုတ်ကိုထုတ်၍စုထားကြလောနော်ရှင်ပေါလုကဒီဂျေရုဆလင်မြို့မှာရှိတဲ့အသင်းတော်ကိုကူညီဖို့ရန်အတွက်ကောရိန္သုမြို့မှာရှိတဲ့အသင်းသူသင်းသားတွေကိုကဲငါလာတဲ့အခါမှာမင်းတို့ရဲ့ပေးကမ်းခြင်းတွေကိုနော်စုထားပါစုထားပြီးတော့မှဒီပေးကမ်းခြင်းတွေကိုဘယ်ပို့မလဲဆိုတော့တင်းတို့လူတော့အလူကိုအခိုင်ငယ်3ရက်နောက်ဆုံးပိုင်းမှာဂျေရုဆလင်မြို့သို့ပို့စေခြင်းကစေလွတ်မည်ဒီမှာတင်းတို့လူလိုက်တဲ့ဒီပေးကမ်းခြင်းကိုတခြားဒုက္ခရောက်နေတဲ့သူတွေကိုကူညီဖို့ရန်အတွက်နော်အဲ့ဒီအချိန်မှာရှင်ပေါလုကဒီကောရိန္သုအသင်းတော်မှာရှိတဲ့ယုံကြည်သောသူတွေကိုပြောတဲ့အခါမှာဒီဂျေရုဆလင်အသင်းတော်မှာတကယ်ကိုခက်ခဲနေတဲ့နော်အခက်ခဲတွေကိုသူတို့ကြုံတွေ့နေရတာဖြစ်တဲ့အတွက်ကြောင့်ကျမတို့ယုံကြည်သောသူတွေအနေနဲ့နော်ဘာလို့ရမလဲဆိုတော့လိလူထားလို့တခြားနော်ဒီကိုယ့်ရဲ့မယုံကိုယ့်ရဲ့ယုံကြည်သူချင်းချင်းကိုလိလူရှုထားစရာမဟုတ်ဘဲနဲ့ကူညီရမှာဖြစ်တယ်ကူညီတတ်တဲ့စိတ်ရှိရမယ်ဟာငါရရင်ပြီးရောငါပိုက်ဝိုင်ပြီးရောဆိုတဲ့ဟာမျိုးမဟုတ်ဘဲနဲ့နော်ကျမတို့တကယ်ပဲဘုရားသခင်ရဲ့ဂျေဇုတော်ကိုဟာငါလည်းအရင်ကိုခက်ခဲနေတဲ့အချိန်မှာဘုရားသခင်ငါအတွက်အကူအညီပေးတယ်ငါလည်းသူများကိုကူညီရမယ်ဆိုတော့ကူညီစိတ်ရှိရမယ်မကူညီနော်မကူညီတတ်ဘဲနဲ့ရချင်တဲ့စိတ်ရှိတယ်ဆိုရင်တော့ဘယ်တော့မှကောင်းချင်မရဘူးပေးကမ်းတတ်ရမယ်ပေးကမ်းခြင်းကခရစ်ယာန်အတ္တတာဖြစ်တယ်နော်ပေးကမ်းလေကောင်းကြီးတွေကရရှိလေဖြစ်တယ်ကျမတို့ကနော်လက်ဖမိုးမဖြစ်ချင်ဘဲနဲ့လက်ဖွားဖြစ်ချင်တာနော်ရယူချင်တာနော်မပေးချင်ဘူးနော်မပေးချင်ဘူးကျမတို့လက်ဖမိုးဖြစ်ဖို့လိုအပ်တယ်သူများတွေလက်ဖွားဖြစ်ချင်ဖြစ်ပါစေကိုယ့်ဘက်ကတတ်နိုင်တဲ့မြတ်ကျမတို့ကူညီရမှာဖြစ်တယ်သူများကိုအဲ့ဒါကြောင့်မလို့နော်ဒီဟာတွေမပြီးသေးဘူးနှစ်ကောခန်းကြီးကိုနှစ်ကောခန်းကြီးကိုအပိုင်ငယ်6ကနေ9ထဲမှာရှင်ပေါလုကဆက်လက်ပြီးတော့မှနော်ပေးကမ်းခြင်းကိုပြုလုပ်အောင်နော်နှစ်ကောခန်းကြီးကိုအပိုင်ငယ်6ကနေ9နော်တိုက်တွန်းအားပေးတယ်။ဘာကြောင့်လဲဆိုတော့ခရစ်ယာန်သက်တာမှာနော်သူတစ်ပါးဒုက္ခရောက်နေတဲ့အချိန်မှာကျွန်တော်ကူညီတတ်ဖို့ so အဲ့ဒါကြောင့်မလို့နော်နှစ်ကောခန်းကြီးကိုအပိုင်ငယ်6ကနေ9ထဲမှာကျွန်တော်ဘာတွေ့ရတယ်လဲဆိုတော့အားလုံးတွေ့ပြီဆိုရင်ဒူကဖတ်ရအောင်နှစ်ကောခန်းကြီးကိုကောရိန္သုဩဝါစာဒုတိယဆောင်ခန်းကြီးကိုအပိုင်ငယ်6ကနေ9ထဲမှာတွေ့ရင်ဖတ်ရအောင်အနှဲငယ်သောမျိုးစိတ်ကိုကျဲတော်သူသည်စပားအနှဲငယ်ကိုသာရိပ်ရမည်များစွာကျဲတော်သူသည်များစွာရိပ်ရမည်ဟုမှတ်ကြလောလူတိုင်းကိုအလိုလျောက်လူရ၏နှမျောသောစိတ်နှင့်မလူရမလူပဲမနေရဟုစိတ်ထင်နှင့်မလူရအကြောင်းမူကားစေတနာစိတ်နှင့်လူသောသူကိုသာဖျားသခင်နှစ်သက်တော်မူ၏ကျမ်းစာလာသည်ကသူသည်စွန့်ကြဲပြီးဆင်းရဲသောသူတို့အားပေးကမ်းပြီးသူဤဖြောင့်မတ်ခြင်းသည်အစဉ်အမြဲတည်တတ်၏ဟုလာသည်နှင့်အညီသင်တို့သည်အရာရာ၌သုံးလောက်သောဥစ္စာအမျိုးမျိုးအစဉ်ရှိ၍ကောင်းသောအကျင့်အမျိုးမျိုးနှင့်အထူးသဖြင့်ပြည့်စုံမိအကြောင်းအမျိုးစုံသောမင်္ဂလာဂျေဇုနှင့်အထူးသဖြင့်ပြည့်စုံခြင်းကဖျားသခင်တတ်ဆွမ်းနိုင်တတ်နိုင်တော်မူ၏နော်ပေးကမ်းခြင်းမှာလည်းဘယ်လိုပေးကမ်းရမလဲဆိုတာကိုအခုကျမ်းစာထဲမှာရှင်ပေါလုကကျမတို့နော်တင်ထားတယ်ဘယ်လိုပေးရမလဲဟာနော်မလူချင်းမဲ့နဲ့နှမျောငါဒါလူလိုက်ရင်ငါတော့မရှိတော့ဘူးဆိုပြီးတော့နော်မလူနှမျောတဲ့စိတ်နဲ့ဟာနှမျောစရာငါပေးလိုက်ရင်နော်ဘာမှသုံးဝင်မှလည်းမဟုတ်ပါဘူးနှမျောစရာဆိုပြီးတော့မလူချင်းတဲ့စိတ်တကယ်တော့အဲ့လိုမျိုးပြောရင်မလူချင်းတာလူချင်းတယ်ဆိုအဲ့ဒီစိတ်ကိုရှိမှာမဟုတ်ဘူးအဲ့တော့နှမျောတဲ့စိတ်နဲ့မလူရဘူးပြီးတော့မလူပဲမနေရဟာငါဒါမလူရင်မရဘူးဒါပေမဲ့ငါမှလည်းပတ်စံမရှိဘူးငါလူကိုလူရမယ်ဆိုတော့အဲ့လိုမျိုးစိတ်နဲ့လည်းဘုရားသခင်လူခိုင်းတာမဟုတ်မရှိရင်နော်မရှိတဲ့အတိုင်းနေတချို့လူတွေအဲ့လိုမဟုတ်ဘူးနော်မရှိဘူးဆိုရင်ဘုရားသခင်အသိမရှိတာထဲကဘုရားသခင်အသိကိုတောင်းတာမဟုတ်ဘူးဒါပေမဲ့ရှိရတဲ့နဲ့မပေးချင်ဘူးဆိုရင်အဲ့ဒါပြဿနာနော်ကိုမရှိဘူးဆိုရင်ပေးစရာမလိုဘူးအဲ့ဒါကြောင့်မလို့မလူပဲမနေရဘူးစိတ်ထင်နဲ့မလူရနော်
ဟာငါလူကိုလူရမယ်ဒါမဲ့ငါမှပတ်စံမရှိဘူးဒါမဲ့ဟာငါသူမျက်ရချီးပြီးတော့လူပါမယ်ဆိုပြီးတော့မှနော်အဲ့လိုစိတ်နဲ့လဲမလူရဘူးဒါပေမဲ့ဘလို့စိတ်နဲ့လူရမလဲဆိုတော့ကျမ်းစာထဲမှာခန်းကြီး9ထဲမှာစေတနာစိတ်နဲ့ပေးခြင်းတဲ့စိတ်နဲ့နော်စေတနာစိတ်လို့ပြောတဲ့အခါမှာပြန်ပြီးတော့မှရခြင်းတဲ့စိတ်မရှိဘူးနှမျောတဲ့စိတ်မရှိဘူးမကောင်းတဲ့စိတ်မရှိဘူးနော်သူ့ရဲ့အတ္တမှာပေးခြင်းတယ်သူများအတွက်ကောင်းကြီးသူများအတွက်ကောင်းစားဖို့ပဲသူတွေးတယ်ကိုယ့်အတွက်ဟာငါပြန်ရမယ်ဒီလူငါပေးထားတယ်ငါ့ကိုပြန်ပေးမှဆိုတော့ပြန်လိုချင်တဲ့စိတ်မရှိဘူးအဲ့ဒါကစေတနာစိတ်လို့ခေါ်တယ်အဲ့လိုမျိုးပေးတဲ့သူတွေကိုဘုရားသခင်ကပြောလဲနှစ်သက်တယ်အဲ့ဒါကြောင့်မလို့ကျမတို့ပေးကမ်းတဲ့အခါမှာတယောက်နဲ့တယောက်မမြင်နိုင်ဘူးကျမတို့စိတ်နှလုံးနော်စိတ်ထဲမှာဟာဒီလူတကယ်ပဲပေးကမ်းခြင်းနဲ့စိတ်နဲ့ပေးတာလားဒါမှမဟုတ်နှမျောတဲ့စိတ်နဲ့ပေးတာလားဒါမှမဟုတ်ကတိကအောင်စိတ်နဲ့ပေးတာလားကျမတို့တယောက်နဲ့တယောက်မသိနိုင်ဘူးနော်အပြုံးကတော့အများနဲ့ပြုံးထားတာပဲတခါသူများတွေနော်ရှိန်အောင်လို့တချို့လူတွေကလူတက်ကြတယ်သူများတွေအထင်ကြီးအောင်လို့တချို့လူတွေကလူတက်ကြတယ်ကျမတို့ကိုတဲ့နဲ့ကြောက်နော်စိတ်တွေကိုမသိဘူးနဲ့ဘုရားသခင်သိတယ်ဆိုတော့အမြဲတမ်းသတိရပါအဲ့ဒါကြောင့်မလို့တင့်ရဲ့စိတ်ကမှန်ကန်ပြီးတော့မှတန့်ရှင်းဖို့လိုအပ်တယ်တင့်ရဲ့စိတ်ကမမှန်ဘူးဆိုရင်ကျမတို့တော့မသိနိုင်ဘူးလူတွေတော့မသိနိုင်ဘူးကျမစိတ်ကမမှန်ဘူးဆိုရင်လည်းတင်တို့မသိနိုင်ဘူးဆိုကျမစိတ်မမှန်ဘူးတင်တို့စိတ်မမှန်ဘူးဆိုရင်ဘယ်သူကသိလဲဘုရားသခင်ကသိပြီးတော့ဘုရားသခင်မနစ်သက်ဘူးကောင်းကြီးမရဘူးဒါပဲဆိုတော့ဘုရားသခင်နဲ့တက်တဲ့အရာကိုကျမတို့လှုပ်ဆောင်ဖို့ဖြစ်တယ်ဘုရားသခင်ကလည်းကျမတို့ကဲတင်ချင်းပေးတဲ့အခါမှာဟာငါပြင်ရမယ့်စိတ်ဆိုတော့ဘုရားသခင်စိတ်မရှိဘူးကျမတို့ကို free နော်အခမဲ့ပေးတယ်ဆိုကျမတို့ကူညီသူတစ်ပါးကိုကူညီတဲ့အခါမှာလည်းပြန်လိုချင်တဲ့စိတ်နဲ့မကူညီရဘူးဟာငါလူတယ်ဟာငါသူ့ကိုငါပေးတယ်ဆိုတော့ပြောစရာမလိုဘူးဘုရားသခင်သိတယ်မိတ်ဆွေဟောတခါကျမတို့လူတွေအတိခံခြင်းတယ်ဟာငါကူညီတယ်ငါသူ့ပေးတယ်ငါဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးတော့မှငါဆိုပြီးတော့မှလူတွေအထင်ကြီးတာကိုကျမတို့ခံကျင်ကြတယ်နော်ကျမလူတွေအထင်ကြီးရှင်ကြီးတာခံဖို့မဟုတ်ဘူးဖယားသခင်သိဖို့လိုအပ်တယ်တင်းရဲ့စိတ်နှလုံးတန့်ရှင်းဖို့ဖြူစင်ဖို့နော်ရက်ရောစွာပေးဖို့ကျမတို့လိုအပ်တယ်အဲ့ဒါကိုဖယားသခင်ကကြိုက်တယ်အဲ့ဒါကြောင့်မလို့ကျမ်းစာကဘာပြောလဲဆိုတော့သူကစွန့်ကြဲပြီဘလို့စွန့်ကြဲလဲစေတနာစိတ်နဲ့တန့်ရှင်းသောစိတ်နဲ့တကယ်ချစ်ချင်းမေတ္တာစိတ်နဲ့စွန့်ကြဲတဲ့အခါမှာနော်စင်းရဲတော်သူတွေကိုပေးတယ်အဲ့ဒီပေးခြင်းကသူ့ရဲ့ဖြောင့်မခြင်းကသူ့တတမှာတည်ရှိပြီးတော့မှဘုရားသခင်ကသူ့ကိုဘာပြောလဲဆိုတော့ကျမ်းစာထဲမှာခန်းငယ်6ထဲမှာတင်တို့ဒီအရာရာ၌3လောက်သောဥစ္စာမျိုးမျိုးရှိ၍ကောင်းသောအကျင့်အမျိုးမျိုးနဲ့အထူးသဖြင့်ပြည့်စုံမိအကြောင်းအမျိုးစုံသောမင်္ဂလာဆုခြင်းဂျေဇုနဲ့အထူးသဖြင့်ပြည့်စုံခြင်းကဘုရားသခင်တက်ဆွမ်းနိုင်ဘုရားသခင်ကတင့်ကိုအမျိုးမျိုးသောကောင်းကြီးမင်္ဂလာတွေပေးနိုင်ဖို့ရန်ဘုရားသခင်ကတက်ဆွမ်းနိုင်တယ်ကိုယ့်ဘက်ကဘုရားသခင်မှာတစ္ဆာရှိစွာနဲ့ဘုရားရဲ့အလိုတော်အတိုင်းပေးကမ်းတတ်ဖို့လိုအပ်တယ်ပေးကမ်းခြင်းကဂျေဇုတင်သက်သောစိတ်ဖြစ်တယ်ဘုရားသခင်ပေါ်မှာပေးကမ်းတာပဲဖြစ်ဖြစ်ဒုက္ခရောက်သောသူတွေကိုကူညီတာပဲဖြစ်ဖြစ်အဲ့ဒါကကျမတို့ဂျေဇုတင်သက်တဲ့အခါမှာအော်ငါဒုက္ခရောက်နေတဲ့အခါမှာလည်းဘုရားသခင်ကငါ့ကိုကူညီတယ်ငါလည်းသူများကိုကူညီတယ်ဆိုတော့နော်စိတ်ရှိလာတဲ့အခါမှာပေးချင်လာတယ်ရယူချင်တာထက်ပေးချင်လာတယ်အဲ့ဒါကြောင့်မလို့ John Calvin နော်တကယ်ကျမ်းစာတည်တဲ့ဆရာတယောက်က John Calvin လို့ခေါ်တဲ့နော်1900ကျော်ခေတ်တုန်းကနော်တကယ်နာမည်ကြီးတကယ်ဖခင်ကိုချစ်တဲ့နာမည်ကြီးဆိုတာထက်နော်ဖခင်ကိုချစ်ဖခင်နှုတ်ကပတ်တော်အတိုင်းသက်ရှင်နေဖခင်နှုတ်ကပတ်တော်တွေကိုပြန်လဲပြီးတော့လူတွေနားလဲအောင်ရေးတဲ့ဆရာပေါ့နော်သူကဘာပြောလဲဆိုတော့လက်ဆောင်ဆိုတာကလက်ဆောင်ဘုရားသခင်ရဲ့လက်ကနေရရှိတဲ့လက်ဆောင်ကသူများတွေနော်ဂျေဇုတင်တဲ့စိတ်ဖိတ်စာဖြစ်တယ်တဲ့ဘုရားသခင်စီကနေရရှိတဲ့ကောင်းကြီးမင်္ဂလာလက်ဆောင်ကဂျေဇုတင်တဲ့ဖိတ်စာဖြစ်ရမယ်ကျမတို့ဘုရားသခင်စီကဂျေဇုတော်ကိုရရှိတဲ့အခါမှာဟာဒါကဂျေဇုတင်တဲ့စိတ်ရှိဖို့ရန်အတွက်နော်ဖိတ်စာဖြစ်တယ်သူတပောက်ကိုပြန်လဲပြီးမှကူညီတတ်ဖို့သူတပောက်ပြန်လဲပြီးမှဝေငှတတ်ဖို့သူတပောက်ကိုမကောင်းတော့အရာကိုပြုလုပ်တတ်ဖို့ရန်အတွက်နံပါတ်1ချက်ကျွန်တော်ဖရားရဲ့အရာကိုကျွန်တော်သိရဖရားကိုသိရမယ်ဖရားရဲ့ကောင်းကြီးပေးတဲ့အရာကိုကျွန်တော်မသိဘူးဆိုရင်နော်ဘလောက်ပဲဖရားကောင်းကြီးပေးနားမလည်နိုင်ဘူးပေးကမ်းခြင်းဆိုတာလည်းမသိနိုင်ဘူး
ဆိုတော့တင်းအသက်တာမှာကိုမေးကြည့်ပါကိုအတိဆုံးနော်ကိုဘလောက်ပေးလဲဖျားသခင်မှာတကယ်ပဲပေးသလားမပေးဘူးလားဆိုတော့ကိုအတိဆုံးဖြစ်တယ်ဆိုတော့ဒီဆယ်ဖို့တပုတ်ပေါ်မှာငါတစ္ဆာရှိသလားကျွန်တော်အတစ္ဆာရှိသလားဖျားနော်ဆယ်ဖို့တပုတ်ပေါ်မှာတစ္ဆာရှိတော်သူကဖျားသခင်ပေါ်မှာတစ္ဆာရှိတော်သူဖြစ်တယ်နော်ဒီထဲမှာအလုပ်လုပ်တဲ့သူလည်းရှိမယ်နော်လူမျိုးစုံရှိကောင်းရှိနိုင်အဲ့ထဲမှာကိုမေးကြည့်ပါကျမလည်းကျမအခုချိန်မှာကျောင်းတက်နေတော့ပေါ့နော်ဝင်မရှိဒါမဲ့တချို့တော့လူတွေကပေးတဲ့အခါမှာဟာဒါလက်ဆောင်ပဲဆိုပြီးတော့မှဆဲဖို့သူမဖယ်ဘူးဆိုရင်အဲ့ဒါကျမဒုက္ခရောက်တော့မှာအဲ့လိုပဲနော်အလုပ်လုပ်တဲ့ဆိုရင်လည်းဟာငါဆဲဖို့သူဖယ်ရမယ်ဆိုရယ်စိတ်ရှိရမယ်ဘယ်အရာပဲနော်လာစာထဲကပဲဆဲဖို့သူဖယ်ဖို့မဟုတ်ဘူးကိုရတဲ့ရှိသမျှထဲကဆယ်ဖို့တပုတ်ကိုဘုရားသခင်ပေးဖို့ဖြစ်တယ်ခုနယာကုပ်ပြောသလိုမျိုးပဲရှိသမျှထဲကနော်ဆယ်ဖို့တပုတ်ကိုဘုရားသခင်ကျွန်တော်ထားမှာဖြစ်တယ်ဆိုတော့ကိုမေးကြည့်ပါငါအသက်တာမှာကျွန်တော်အသက်တာမှာနော်ဆယ်ဖို့တပုတ်ငါပုံမှန်ထည့်သလားငါဘုရားသခင်ပေါ်မှာတစ္ဆာရှိငါဘုရားသခင်ပေါ်မှာကျေးဇူးတင်တတ်သလားငါအပြစ်သားငါဘာမှမရှိတဲ့အရာထဲကတော့မှဘုရားသခင်ကိုကောင်းကြီးပေးတယ်ငါလည်းသူများကိုနော်ဘုရားသခင်ပေါ်မှာငါဘုရားသခင်ကိုကျေးဇူးတင်တဲ့အနေနဲ့ငါဘုရားသခင်ကိုသူပေးထားတဲ့အရာတွေကတပုတ်ငါပြန်ပေးရမယ်ဆိုတဲ့စိတ်ဘုရားသခင်အပေါ်မှာပြန်ပေးရမယ်ဆိုတဲ့ပေးခြင်းတည်တတ်တာမှရှိသလားဘုရားသခင်ရဲ့ဆယ်ဖို့တပုတ်ပေါ်မှာတင်တစ္ဆာရှိသလားကိုမေးကြည့်ပါနော်ဆိုတော့ဘုရားသခင်ကတခါကျမတို့ကိုကျမ်းမာခြင်းပေးတယ်နော်တကယ်ကိုဖျားနာခြင်းတဲ့ကနေပြီးမှကျမ်းမာခြင်းအဲ့ဒါကလည်းကျေးဇူးတင်ရမယ်အဲ့ဒါကပေးကမ်းခြင်းဘုရားသခင်ငါရဲ့အခက်ခဲငါရဲ့ကျမ်းမာနေမကောင်းခြင်းကနေပြီးတော့မှဘုရားသခင်ကကျမ်းမာခြင်းပေးတယ်ဆိုပြီးတော့မှပေးကမ်းခြင်းလည်းနော်ပေးလို့ရတယ်ဟိုဆယ်ဘုလာစာရမှာပြောတာမဟုတ်ဘူးကိုရဲ့ကျေးဇူးတင်တဲ့အခါမှာဘုရားသခင်ကိုကျွန်တော်တို့နော်ငါပေးခြင်းတဲ့အရာအဲ့ဒီအချိန်မှာကျွန်တော်ပေးသလားကျေးဇူးတင်တဲ့အနေနဲ့ thanks offering လို့ခေါ်တယ်ကျေးဇူးတင်ခြင်းရစ်ပူဇော်ခြင်းဖြစ်တယ်နော်ဆယ်ဖို့တဖို့လို့ပြောတဲ့အခါမှာလာစာရတဲ့ဟာကိုပဲပြောတာမဟုတ်ဘူးလာစာရတဲ့နော်ထဲကလည်းကျွန်တော်ပေးရမယ်ပြီးတော့ဘုရားသခင်ကိုကျေးဇူးတင်တဲ့အခါမှာကျွန်တော်ပေးရမှာဖြစ်တယ်ပေးကမ်းခြင်းအရေးကြီးတယ်ဆိုတော့နော်ဒီပေးကမ်းခြင်းကကျွန်တော်တို့ကျေးဇူးတင်တတ်လားကျေးဇူးမတင်တတ်လားကျွန်တော်တို့ဘုရားသခင်ကိုချစ်တလားမချစ်လားဆိုတဲ့အရာကိုဖော်ပြတာဖြစ်တယ်အဲ့ဒါကြောင့်မလို့တင်းသက်တာမှာတကယ်ကိုပေးကမ်းတော်သူဖြစ်တယ်ဆိုရင်ကျေးဇူးတော်ပါပဲဘုရားရဲ့နော်ဘုန်းတော်ထင်ရှားတယ်အခက်တင်းသက်တာမပေးဘူးဆိုရင်တင်ကဘုရားကိုမချစ်လို့ပဲဘုရားအပေါ်မှာကျေးဇူးမတင်လို့ပဲမိတ်ဆွေနော်ကိုမေးပါသူများကိုလက်ညှိုးမထိုးပါနဲ့ဆိုတော့ကျမတို့တေးချတာတစ်ခုကဘုရားသခင်နော်ကျမတို့ဘုရားသခင်ကျမမပေးနိုင်ဘူးဘယ်တော့မှဘုရားသခင်ကျမတို့ဘာမှမပေးနိုင်ဘာကြောင့်လဲကျမတို့မပေးစရာလည်းမရှိဘူးရတဲ့အရာမှန်တမျှကဘုရားသခင်စီကလာတဲ့အတွက်ကြောင့်နော်ဘုရားသခင်ကဘယ်သူ့အပေါ်မှာအကျွေးမတင်ဘူးကျမတို့ကသူ့အပေါ်မှာအကျွေးတင်တာဖြစ်တယ်ဘယ်သူဘယ်ဝါပဲဖြစ်ဖြစ်လူသားမှန်တမျှသူ့အပေါ်မှာအကျွေးတင်တာဖြစ်တယ်သူကသူ့ရဲ့ရှိသမျှအရာကိုကျမကိုပေးတယ်ဘာလဲသူ့ရဲ့ရှိသမျှအရာလို့ပြောတဲ့အခါမှာတဘာတိတော်သားတော်ကိုတော့မနှမျောပဲနဲ့တင်တဲ့အချင်းတို့အတွက်လောကမှာနော်အသေးခံဖို့ရန်အတွက်ကျွန်ုပ်တို့အပြစ်ကိုစေးကြောပြီးတော့မှငရဲကနေပြီးတော့မှလွတ်မြောက်ဖို့ရန်အတွက်ဘုရားကပေးပြီးပြီ3ရက်မြောက်သောနေ့မှာနော်ကျမတို့အသေးခံယူတာမဟုတ်3ရက်မြောက်သောနေ့မှာရှင်ပြန်ထမြောက်တယ်တိထက်ကြီးမားတဲ့ခေါင်းကြီးမားတဲ့ပေးကမ်းခြင်းမိတ်ဆွေဘယ်မှာရှိတယ်လဲဆိုရတာတွေကိုကျမတို့စဉ်းစားပြီးတော့ဘုရားသခင်ပေါ်မှာကျေးဇူးတင်တတ်ဖို့ကျေးဇူးမတင်ဘူးဆိုရင်မိတ်ဆွေတင်ကဘုရားသားမဟုတ်လို့ပဲနော်ဘုရားရဲ့ချစ်ချင်းမြတ်တာတွေကိုနားလဲတယ်ဘုရားရဲ့ပေးကမ်းခြင်းတွေကိုကျမတို့အသက်တာမှာသူ့ရဲ့တပါးတည်းသားတော်ပေးကမ်းခြင်းကိုကျမတို့နားလဲတယ်ဆိုရင်နော်တင်သက်တာမှာမပေးဘဲနဲ့နေနိုင်မှာမဟုတ်ဘူးဆိုတော့ပေးကမ်းခြင်းကကျွန်တော်တို့ကျေးဇူးတင်တတ်ခြင်းနဲ့ဘုရားသခင်ပေါ်မှာချစ်ချင်းမြတ်တာရဲ့နော်ဖော်ပြချက်ဖြစ်တယ်ကျမတို့ဘုရားကိုချစ်တယ်ဆိုရကိုကျမတို့သက်သေပြတာဖြစ်တယ်ဆိုတော့ကျွန်တော်တို့သက်တာမှာပေးကမ်းတော်သူဖြစ်ဖို့ရန်အတွက်ရောက်စီတိုင်းဘုရားသခင်ကောင်းကြီးပေးပါစေပြီးတော့ကျမတို့
နော်10 ဖို့တပုတ်ကိုပုံမှန်ထည့်ပါရောက်တဲ့နေရာတိုင်းမှာ10 ဖို့တပုတ်ပေးပါဖရားရဲ့နိုင်ငံတော်အတွက်နော်10 ဖို့တပုတ်ကိုမနှမျောပါနဲ့ဒီ10 ဖို့တပုတ်တွေဆိုတာကဖရားသခင်စီကလာတာဖြစ်တယ်ကျွန်တော်ဖရားသခင်ပြန်ပေးတာနဲ့တူတူပဲအဲဒါကြောင့်မကောင်းကြီးရချင်နေဆိုရင်ဖရားသခင်ကိုမမေ့ပါနဲ့ဖရားရဲ့ကျေးဇူးတော်ကိုမမေ့ပါနဲ့ဖရားသခင်ရဲ့ချစ်ချင်းမေတ္တာကိုမမေ့ပါနဲ့ဖရားကိုမမေ့ဘူးဆိုရင်ဒီຢာတွေကိုသင်မေ့မှာမဟုတ်ဘူးဆိုတော့နော်ကိုယ့်ရဲ့တမှာကိုပဲအတီးဆုံးဖြစ်တယ်ဖရားနဲ့ကိုပဲအတီးဆုံးဖြစ်တယ်ဆိုတော့ကိုစစ်ဆေးပြီးတော့မှအကယ်၍တင်တတာမှာဒီ10 ဖို့တပုတ်ပေါ်မှာတစ္ဆာမရှိခဲ့ဘူးဆိုရင်ဖရားသခင်ရှိမှပြေဝင်ချပြီးတော့မှဒီနေ့ကနေစပြီးတော့မှတစ္ဆာရှိစွာ10 ဖို့တပုတ်ကိုထည့်ပါဟာကျမရတာလာစားနည်းနည်းပဲမပြောပါနဲ့နဲတီဖြစ်စေများတီဖြစ်စေဘုရားသခင်ကတင်မရှိတဲ့ထဲကတောင်းတာမဟုတ်ဘူးနော်ဘုရားသခင်ကတီဂျေဇုတင်တဲ့ခြင်းကိုဘုရားသခင်ကသိချင်တာဖြစ်တယ်သိချင်တာလို့ပြောတဲ့အခါမှာဘုရားသခင်မသိတာမဟုတ်မသိဘူးလို့ပြောတာမဟုတ်ဘူးနော်သူ့ကိုကျမတို့သူ့ပေါ်မှာဂျေဇုတင်တဲ့အရာကိုဘုရားသခင်ကနော်ဂျေဇုတင်တော်သူတွေဖြစ်စေချင်တယ်ကျမတို့ဆိုတော့ကျမတို့ဂျေဇုတင်တော်သူတွေဖြစ်ဖို့ရန်အတွက်အရောက်တိုင်းပေါ်မှာဘုရားသခင်ရဲ့ကောင်းကြီးရဖို့ရန်အတွက်ကျမတို့ဘုရားသခင်ကိုပြန်လဲပြီးတော့မှ10 ဖို့ပေးကမ်းခြင်းနဲ့ဘုရားသခင်ကိုကိုးကွယ်ပြီးတော့မှတစ္ဆာရှိစွာနေရအောင်ဆိုပြီးတော့မှဒီလောက်နဲ့တိုက်တွန်းအားပေးချင်ပါတယ်။ကျမ်းစာတော်သူရောက်စီတိုင်းပေါ်မှာဘုရားသခင်ကောင်းကြီးပေးပါစေ။ကျမတို့အဆုံးသတ်ဆုတောင်းကြပါစို့။ဟိုဖဘုရားရှင်ခရစ်ရှင်ယေရှုတော်ချီးမွမ်းပါ၏ကျွန်တော်တို့ကိုဒီကနေ့ခရစ်ရှင်တို့ကပတ်တော်အတိုင်းဒီပေးကမ်းခြင်းအကြောင်း10 ဖို့မြတ်အကြောင်းကိုတာ၍နားလည်နေရတော့ခွင့်ကိုပေးတဲ့ကြောင့်ကျေးဇူးတော်ချီးမွမ်းပါ၏ဒီနှုတ်ကပတ်တော်ကိုနားမလည်သေးတော့သူများရှင်လည်းခရစ်ရှင်တို့ပမာခရစ်ရှင်ဉာဏ်ပညာနဲ့တက်စီတော်မူလက်နားလည်နေရတော့ဉာဏ်ပညာများကိုလည်းပေးသနာတော်မူပါဆက်လက်ပြီးတော့မှာခရစ်ရှင်ကျွန်တော်တို့တာမှာခရစ်ရှင်ပေါ်မှာတစ္ဆာရှိစွာ10 ဖို့မြတ်မပေးမိတော့အချိန်များရှိပါ၏ကိုရောထို့ပြင်များမှာခရစ်ရှင်ခွင့်လို့ပေးတော်မူလက်ကျွန်တော်တို့အပေါ်မှာတစ္ဆာရှိသောခရစ်ရှင်တစ္ဆာရှိသောငယ်သားကောင်ဖြစ်ဖို့ရန်အတွက်ကျွန်တော်တို့ကိုလမ်းပြပူဆောင်တော်မူလက်မကောင်းသောအရာများမှခရစ်ရှင်ကဲနှုတ်တော်မူပါခရစ်ရှင်ကျွန်တော်တို့တာ၌ခရစ်ရှင်ရဲ့အလိုတော်တိုင်းတရှင်တော်သူများဖြစ်ခြင်းပါ၏ခရစ်ရှင်ရဲ့ဘုန်းတော်ထင်ရှားတော်သူများဖြစ်ခြင်းပါ၏ကိုရောတို့ဖြစ်၍ကျွန်တော်တို့ပြုလုပ်မဲ့အရာမှန်သမျှကျွန်တော်တို့ကိုဉာဏ်ပညာပေးသနာတော်မူလျက်ကျွန်တော်တို့ရရှိတဲ့အထက်ကနေပြီးတော့မှခရစ်ရှင်ပေးတော်ကောင်းကြီးများထက်ကကျွန်တော်တို့10 ဖို့တပုတ်ကိုကိုရရှင်ထံသို့ပြန်လဲပြီးတော့မှတစ္ဆာရှိစွာပေးသက်ဖို့ရန်အတွက်ဒီမှာရှိသူရောက်စီတိုင်းတော်မှာတော်ကောင်းကျွန်ုပ်ရဲ့ပုံမှာတော်ကိုရရှင်ကောင်းကြီးပေးတော်မူလျက်တွင်တင်လန်းပြတော်မူပါကျွန်တော်တို့အပြစ်တခုစီးနှံလို့ခွင့်လို့ပေးတော်မူလျက်လာမယ့်အပတ်များမှာလည်းပဲဤကဲ့သို့သောကရရှင်တို့ကပတ်တော်များကိုလေးလာနေတဲ့ခွင့်ကိုပေးသနာတော်မူပါအစီအစဉ်စားလဲဆုံးထိကျွန်တော်တို့ပါရှိတဲ့ကြောင့်လည်းခြေစွတော်ကိုချီးမွမ်းပါ၏ကျွန်တော်တို့ရောက်စီတဲ့တသမှာလည်းပဲသူတို့ပြုလုပ်မဲ့အရာမှန်တမျှမှာကရရှင်ဘုန်းတော်ထင်ရှားဖို့ဖြစ်စေတော်မူလျက်သူတို့လည်းကောင်းကြီးပေးတော်မူပါအချိန်တိုင်းလုံးတို့ကိုကရရှင်ကျွန်တော်တို့ပါရှိတဲ့ကြောင့်ခြေစွတော်ကိုချီးမွမ်းလျက်လာမယ့်ပတ်မှာလည်းဤကဲ့သို့နှုတ်ကပတ်တော်များကိုတာနာလည်းနေရတော့ခွင့်ကိုပေးပြီးတော့မှကရရှင်နှုတ်ကပတ်တော်များလေးလာတော့ခွင့်ကိုပေးမဲ့အကြောင်းဆုတောင်းတဲ့အခါမှာတပါးသီးသားတော်သခင်ယေရှုမီနာမလွေးသေးစွာမြတ်ဆုတောင်းစကန်နိုင်ကြပါ၏အာမင်